ကိုဗစ် -19 ရောဂါနှင့်ပတ်သက်ပြီးတိုင်းဒေသကြီးပြည်နယ်ရှိခုမှမြို့နယ်44ခုအားစတေးအဟုံးအစီအစဉ်မှပယ်ဖျက်ကြောင်းအောက်တိုဘာလ29ရက်မှာကျန်းမာရေးဝန်ကြီးဌာနကအမိန့်ထုတ်ပြန်ကြေညာခဲ့ပါတယ်။အဆိုပါထုတ်ပြန်ချက်မှာကျန်းမာရေးဝန်ကြီးဌာနအနေနဲ့ကူးစက်ရောဂါများကာကွယ်နှိမ်နင်းရေးဥပဒေပုံမှ21ပုံမှကွဲခါခွဲပါလုံပိုင်ခွင့်ကိုကျင့်သုံးပြီးအဲ့ဒီအမိန့်ကိုထုတ်ပြန်ခဲ့ကြောင်းသိရပါတယ်။ဒါကြောင့်ချင်းပြည်နယ်မှာတွန်းဆန်မြို့နယ်စကိုင်းတိုင်းဒေသကြီးမှဟ ோம் မလင်းမြို့နယ်ပဲခူးတိုင်းဒေသကြီးမှတောင်ကုန်းမြို့နယ်ကြောက်တကားမြို့နယ်ညောင်လေးပင်မြို့နယ်ဝေါ်မြို့နယ်မင်းလာမြို့နယ်လက်ပရန်းမြို့နယ်တာယာဝရီမြို့နယ်အုတ်ဖိုမြို့နယ်မကွေးတိုင်းဒေသကြီးမှပွင့်ဖြူမြို့နယ်မန္တလေးတိုင်းဒေသကြီးမှချမ်းမြတာစီမြို့နယ်ချမ်းအေးတာဇံမြို့နယ်ပြည်ကြီးတကုံမြို့နယ်အောင်မြေတာဇံမြို့နယ်ပသိမ်ကြီးမြို့နယ်အမရပူရမြို့နယ်မြင်းကြံမြို့နယ်ပျော်ပယ်မြို့နယ်ရပန်းသင်းမြို့နယ်မွန်ပြည်နယ်မှာတထုံမြို့နယ်ရန်ကုန်တိုင်းဒေသကြီးမှာတိုက်ကြီးမြို့နယ်မင်္ဂလာတော်မြို့နယ်ရွှေပြည်သာမြို့နယ်လှိုင်းသာယာမြို့နယ်အင်းစိန်မြို့နယ်တာမွေမြို့နယ်တောင်ကလပမြို့နယ်ဒဂုံမြို့တစ်မြောက်ပိုင်းမြို့နယ်မင်္ဂလာတောင်ညွန့်မြို့နယ်မြောက်ကလပမြို့နယ်ရန်ကင်းမြို့နယ်တာကိတမြို့နယ်တင်ငန်းညွန့်မြို့နယ်ခရမ်းမြို့နယ်ကမာရွန်းမြို့နယ်ကြီးမြင့်နိုင်မြို့နယ်စမ်းကြောင်းမြို့နယ်ဗဟန်းမြို့နယ်မရန်ကုန်းမြို့နယ်လှိုင်းမြို့နယ်နဲ့ARB တိုင်းဒေသကြီးမှာဘိုကလေးမြို့နယ်နဲ့ဖင်းဒရမြို့နယ်စုစုပေါင်းမြို့နယ်44မြို့နယ်ကိုစတေးအဟုံးအစီအစဉ်မှပယ်ဖျက်ကြောင်းတမန်ရေးဝန်ကြီးဌာနကကြေညာခဲ့ပါတယ်။